2019ခုနှစ်အာရှ UNICEF ဖူဇယ်ချန်ပီယံရှစ်ပြိုင်ပွဲအတွက်ပြင်ဆင်နေတဲ့မြန်မာအသင်းဟာဒီကနေ့ညနေပိုင်းကဖူဇယ်လိလက်ရှိချန်ပီယံ MIC အသင်းနဲ့ခြေစမ်းကစားခဲ့ပြီး16ပြတ်အရင်းနေခဲ့ပါတယ်။ဒါဟာတတိယမြောက်ခြေစမ်းပွဲစဉ်ဖြစ်ပြီးမြန်မာ UNICEF အသင်းအနေနဲ့ MIC ကိုအဘက်ဘက်ကမရှင်နိုင်ပဲအရင်းနေခဲ့ရတာပါ။လက်ရှိမှာမြန်မာ UNICEF ဖူဇယ်အသင်းကိုပနမကစားသမား16ဦးနဲ့ဖွဲ့စည်းထားပြီးပြည်တွင်းဖူဇယ်ကလပ်အသင်းတွေနဲ့ခြေစမ်းပွဲတွေဆက်တိုက်ရှင်မြန်မယ်လို့လည်းသိရပါဗျ။ဒီကနေ့ပွဲအပအဝင်ပြည်တွင်းကလပ်တွေနဲ့3ပွဲရှင်မြန်မယ်မှာတော့တပွဲနိုင်2ပွဲရှုံးရလက်ရရှိထားပါဗျ။လာမယ့်မေလ16ရက်နေ့ကနေ26ရက်နေ့အထိထိုင်းနိုင်ငံမှာကျင်းပမယ့်အာရှ UNICEF ချန်ပီယံရှစ်ပြိုင်ပွဲမှာအသင်း23သင်းဝင်ရောက်ရှင်မြန်မယ်ဖြစ်ပြီးမြန်မာအသင်းဟာဥဇဘက်ကစ္စတန်၊ကာတာ၊လက်ဘနွန်နဲ့ဟောင်ကောင်အသင်းတွေနဲ့တိုးစုတဲ့ကြောင်းနေပါတယ်ခင်ဗျာ။